2015ရွေးကောက်ပွဲမှာနိုင်ငံရေးပါတီတွေမဲဝဲမဲရောက်မလုပ်ဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြင်ဆင်နေပါတယ်ဒီသတင်းကိုတော့စိုးရကပေးပို့ထားပါတယ်ခင်ဗျာမဲယုံအတွင်းမဲလက်မှတ်ပေါ်မှာဆန္ဒပြုတဲ့အခါပါတီလိုဂိုနဲ့ကိုယ်စားလှယ်နာမည်နှစ်ခုလုံးပေါ်မှာအမှတ်အသားပြုမဲပေးတဲ့နည်းနဲ့နိုင်ငံရေးပါတီတွေကမဲဝယ်နိုင်တယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောပါတယ်ဒီလိုပုံစံမျိုးနဲ့မဲပေးမယ်ဆိုရင်ခိုင်လုံမဲအဖြစ်မတက်မှတ်ပဲပယ်မဲအဖြစ်တက်မှတ်သွားမယ်လို့ရွေးကောက်ပွဲလေးလာစောင့်ကြည့်ရေးအရက်ဖက်လူအဖွဲ့အစည်းတွေနဲ့တွေ့ဆုံရမှာပြောခဲ့တာဖြစ်ပါတယ်ဒီ logo ဘဝရိုက်တာနဲ့အမည်ဘဝရိုက်တဲ့နှစ်ခုကိုကျွန်တော်ကခိုင်လုံမဲမပြီးပါဘူးအဲဒါပယ်မဲကျွန်တော်ပြလိုက်ပါဘာကြောင့်လဲဆိုသူကမဲရောအဝယ်လို့တခါကျတာနှစ်တုံးရိုက်မယ်ကွာအဲနှစ်တုံးရိုက်တဲ့ဟာငါမဲပဲဆိုတော့အဲ့ကောင်ခိုင်လုံမဲတော့ပြလိုက်မဲရောဖြစ်သွားမှဆိုတော့ကျွန်တော်ကကျွန်တော်ကအစိုးရတော့ဖြစ်လာတာ။ဒါမျိုးဆိုကျွန်တော်မပြောပါဘူး။ဒီတွေ့ဆုံပွဲအခမ်းအနားမှာရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြီးခဲ့တဲ့2010ရွေးကောက်ပွဲမှာလူပြောများခဲ့တဲ့ကြိုတင်မဲတွေတဦးတည်းကအထက်ထက်ခါခါမဲပေးတာတွေမဖြစ်အောင်ကြိုတင်ပြင်ဆင်ထားတာတွေကိုရက်ဖက်လူမှုအဖွဲ့အစည်းတွေကိုရှင်းပြခဲ့ပါတယ်။ပါတီတစ်ခုကမဲဝယ်တယ်ဆိုပါဆိုပေါ့နော်။အော်သူ့ပါတီကိုမဲပေးခဲ့သလားမဲမပေးခဲ့သလား तू ကသိကျင်နေဆိုရင်နှစ်ဖက်လုံးမှာ तू ကအမှန်ချစ်ခဲ့မယ်ပေါ့။ဥပမာကျွန်တော်ကိုဒီပါတီကနေငါ့ကိုတော့မင်းမဲပေးလို့ကျွန်တော်ကပြောမယ်။အမဲပေးခဲ့ကြတယ်ဘလို့အထောက်အထားနဲ့တက်တက်သေးပြနိုင်တယ်လဲဆိုတော့ကျွန်တော်တို့မဲဘုံတွေကိုဖောက်ကြည့်တဲ့အချိန်မှာငါပေးရတဲ့မဲကပါတီမှာကောနာမည်မှာကောငါအမှန်တစိတ်ကိုထုထားမယ်။အဲ့ဒါဆိုငါမဲပေးခဲ့ကြအောင်အတန်ထိုင်လုံတဲ့အခေါက်ကပြီးမင်းငါ့ကိုဘလောက်ပေးပေါ့။ဒါမျိုးညှိနှိုင်းလို့ရတဲ့ပြဿနာမျိုးတွေရှိတဲ့အတွက်တက်သေးအထောက်အထားပုံစံမျိုးလုံးလုံးမရအောင်လို့ထင်ပါတယ်။အဲ့ဒါပယ်မဲဖြစ်တာဖြစ်တင်ပါအဲ့ဒါမျိုးကပယ်မဲကို2015ရွေးကောက်ပွဲအတွင်းမိမိကြိုက်နှစ်သက်ရာကိုယ်စားလှယ်လောင်းကိုမဲပေးရမှာရခင်ပုံစံဟောင်းဖြစ်တဲ့ဘောပင်နဲ့အမှန်ချစ်တဲ့ဤကိုမတုံမဲမိမိနှစ်သက်ရာကိုယ်စားလှယ်လောင်းရဲ့တက်ဆိုင်ရာအကွက်အတွင်းဒစိတုံးကိုထူပြီးမဲပေးတဲ့ဤကိုပြောင်းလဲအသုံးပြုထားတာဖြစ်ပါတယ်ကျွန်တော်ဆိုရပါ